드라이버. 일단 묘태 디비아오메. 디 드라이버 갈래? 나도 묘와. 디 드라이버로 내내 뽑으려. 일단 초원에 보너. 나도 묘태 디비아오메. 다 벤딕스 오버 드라이버. 디 오버라고 패밀리 팀에서 나도 말해. 수바 오버라이비 나도 뮤 더 블랙 드라이브 비라와 디 블랙 드라이브 가져라 두아 아마마로 블랙 수아 두아 디 모런 록 디 오르니디 디 뺑니마 디에 카라뮤 두아 솔로 지나마 아탄 투루레 보나 드라이브 두아 디 게로 디 블랙 드라이브 리아 카우마 디로 패밀리 디 보 가오마 루 저는 유사바래. 두마시의 드라이브 되면 또 돌리 동창도 야래. 트래블링이 되어야 봐라. 그럼 나도 뮤, 또 스플릿 드라이브 하면, 난 나도 그거 봐, 너? 드라이브 비례가 나도 뷰 더러 모렌 오버라이브 피발 Classic, all right.
override အမျိုးကိုတော်တော်စုံနေပါပြီ classic overlapping and not overlap တခု။အော်သူက classic ပြီးတာလည်းသူ distortion ဘက်ကိုပြောင်းသွားပြီ။ distortion မှာကျသူက overlap ချက်ပို့ပြီးတော့သူကပို့စုမယ်ပေါ့နော်။ပို့ပြီး sustain နဲ့ပို့ကောင်းမယ်။ဟို rock တွေတီးလို့ကောင်းတဲ့ဘက်ကိုရလာပါပြီ။သူ distortion ။အ distortion မှာခုန overlap ချက်ပို့ပြင်းသွားပြီ distortion beauty ပြပါမယ ပြောင်းပါပြီ။ Come on and distortion မှာmore distortion ပြည့်ရကမှာ first data ပါပဲเนาะ first ကတော့အရင်ကကလည်း first ဆိုတဲ့ဒုတိယကိုသုံးကြပါတယ်အခု first တော့မျိုးပါအရင်တော့ first တွေသုံးတော့ဘယ်လိုခင်မှာသုံးခဲ့ဘူးလဲဆိုတော့ဟိုအရင်တော့မောလာပြည့်ဝင်တော့တီးတော့ဒီ first တွေသုံးကြပါဒါ share အတက်ပါเนาะ
ဖက်စ်နဲ့တုံတဲ့တခြင်းတွေပေါ့နော်ဒီမှာဆိုလဲနောက်တဲ့ဖက်စ်ဖေ့စ်ဖက်စ်နောက်မျိုးရှိပါတယ်သူဖက်စ်ကတော့ချိုးတယ်ပေါ့သူ့အတန်လေးက transition မှာမသိမပြေးမဲနဲ့လုံးလုံးလေးပေါ့နော်အတန်ကျွန်တော်တို့လုံးနေဆိုပြောချင်တဲ့ဘောကဟိုနားထောင်နေကောင်ကဆူဆူရွားရွားမဖြစ်ဘူးပေါ့နော်တဘောရွားအဲ့အဲ့လိုမျိုးမှာဖက်စ် music ကသုံးပါတယ်ဆိုင်ဆိုင်ချင်းပါပဲအပေးယူတဲ့ချင်းမှာသုံးထားတဲ့ဂီတာတမျိုးပါပဲခက်စင်စင်ပါပဲဒါလည်း band fest ပါပဲနောက်တစ်မျိုးပါသူကချွတ်ချွတ်နဲ့နဲ့တီးတဲ့ music တွေမှာတီးတာများပါလေကျွန်တော် instrument တွေကခုနတခြင်းတွေကကျွန်တော်ဂျူးလေးပါကျွန်တော်ဂျူးလေးကျွန်တော်ကိုယ်ပိုင်ရှာလာတဲ့ငီတာတခြင်းတွေတီးပြတာပါအခုနောက်တစ်မျိုးထပ်တီးပြပါမယ်တမ်ဘောရန်ဘောရန်ဖက်စ်ဖြစ်ပါလေဘောရန်ဆိုတဲ့သူကတော့စမ်းတက်တဲ့အတန်ပေါ့နော်အတန်အားလုံးကတိတ်မကော်အောင်ထင်မယ်တကယ်တော့ကွာပါလေတီးချင်းတွေကသိပါလေဒီ effect တွေမထဲမှာ distortion တို့ override တို့ first တွေကိုရုပ်ရည်နားတော့အတူတူလို့ထင်မယ်မတူတာဘာမတူလဲဆိုတော့ကျွန်တော်ဟိုအချမ်းပြောရင်တီးတဲ့လူရဲ့ခံစားတဲ့လူကတူတူလို့ထင်မယ်မတူတော့ဘူးမတိစိတ်ကတိပါတယ်တိတဲ့လူကလည်းသူတိတဲ့ကာလာကတခုနည်းနည်းပြောင်းသွားတယ်သူပြောင်းသွားတယ်ဗောနော်ဥပမာဘာလဲသူလဲဆိုတော့ရန်ကုန်နဲ့မန္တလေးကိုကားတွေအများကြီးသွားနေကြတာပဲလေတော်တိုင်းမန္တလေးရောက်သွားတယ်အာပစ္စည်းအားလုံးကတူတူပါပဲဒါပေမဲ့ဟို expect ကစီးပြီးသွားတာ ਨੇ ဒီကုန်တွေကစီးပြီးသွားတာမတူတဲ့လိုမျိုးပေါ့ကျွန်တော်တို့ဒီ effect တွေသုံးရတဲ့အချိန်မှာလဲညံ့ညောင်းနဲ့သွားရမယ် effect နဲ့ live ဖက်သွားရင်တိရတာကိုယ်လည်းရတာရှိတယ်နောက်ထပ်လည်းလူလည်းရတာရှိတယ်ပေါ့အဲဒါကြောင့်ကျွန်တော်တို့အမျိုးသားမတူတဲ့ effect တွေများများပါတယ်ကိုယ်စိတ်ချမ်းသာမယ်တိတဲ့လူအဆင်ပြေမယ်ကိုယ်အဆင်ပြေရင်ကိုဖန်တီးတဲ့ music အစီအမံပဲအဲ့ဒါဆိုရင်နားထောင်နေလို့အစီအမံပဲပေါ့နော်အဲ့တော့ကျွန်တော်တို့ဒီအနုပညာသမားနဲ့နားထောင်နေတောသားရှင်ကြားထဲမှာဒီ killer effect လေးတွေကကျွန်တော်တို့ရဲ့ချောစီလေးပေါ့နော်လိုအပ်တဲ့နေရာမှာအစီအမံပဲအစိတ်ပိုင်းလေးတွေဂျားခံပစ္စည်းလို့ကျွန်တော်ယူဆပါတယ်ဒါကြောင့်မလဲဒီ effect မှာပါတဲ့ effect မှာပါတဲ့ first to distortion to override ကိုကျွန်တော်တီးပြလာပါနောက်တစ်ခုကလည်းဒါလေးတီးပြဖို့ဆိုတော့ကိုကိုယ်တိုင်ကလည်း guitar ကိုဘာ music လာလာတီးနိုင်ပဲအစီအဖြစ်အောင်လဲ guitar သမားကစူးစမ်းအောင်ထာကြတော့သူကတော့လည်းရှိပါလေအဖေကြီးတွေဝယ်ပြီးတော့ကျွန်တော်ဒီအတန်မကောင်းအကိုဆိုလာပြောရအများကြီးချင်ကျွန်တော်ပြောတာဂီတာသမားတွေအိမ်မှာအဖေကအတန်ထွက်တယ်ဆိုတော့မှန်တယ်အဖေကအတန်ထွက်ရင် noise ပဲထွက်မှာလူကအဲ့ noise ကိုကောင်းတဲ့အတန်ဖြစ်အောင်ကိုတီးရမှာတဲ့တဲ့ကိုကိုယ်တိုင်လည်းအတန်ထွက်ကောင်းတဲ့ဂီတာတွေဖြစ်အောင်အတန်ထွက်ကောင်းတဲ့ effect တွေဖြစ်အောင်ကိုကိုယ်တိုင်လည်းစူးစမ်းဖို့လိုပါတယ်စူးစမ်းဖို့ဆွဲဖို့လည်းမလျှော့စေချင်ပါဘူးအခုတီးပြတာလည်း demonstration လေးဖြစ်တဲ့အတွက်နားထောင်လို့ကောင်းမဲ့တခြင်းလေးကိုလက်တန်းတီးပြတာဖြစ်တဲ့အတွက်မောင်ရလည်းပါပါပဲเนาะဒါပေမဲ့အဓိကကတော့ effect ကိုကြီးပဲအားကိုးလို့မရပါဘူးလူကိုကြီးပဲလည်းအားကိုးလို့မရပါဘူးဥပမာ defect မရှိဘူးအခုနေတော့ခင်ဗျားအရင်တော်တာပဲဒီတိုင်းဒီဆို effect မှာပါကျွန်တော်ဘာမှဒီလို့မရဘူးလေဒီလိုတန်မျိုးဆိုတော့ဒီဘောကဥပမာဒီပြ effect ပဲရပြီးခုနကတည်းကဒီတိုင်းကြီးပြလို့ဘယ်လိုမှနားလည်းမကောင်းပါဘူး
problem ဘာကို clean ဒီမယ်အသေးပဲမတူပါဘူးဒါကြောင့် effect ကိုလည်းအားကိုးတာကိုပါကိုယ်ကိုယ်တိုင်လည်းကြီးနိုင်အောင်ချိုးစားပါလို့ဆိုပြောချင်ပါတယ်ခု modern fast ပြီးတဲ့အချိန်မှာနောက်တစ်မျိုးလာပါပြီဒါ metal metal land နဲ့ဒါလည်း metal rock တွေကြီးတော့မှာပေါ့နော် metal music တွေဒီလိုကမှာ mere club နော်နောက်တစ်မြေသူပြောတယတရားပေါ့နော်ဒီလို music တွေကိုတီးပြလို့ရတဲ့အကြောင်းလေးရှင်းပြတာပါဟုတ်သူမှာ acoustic then effect တွေလည်းပါပါတယ် electric guitar ကိုတီးပြီးတော့ acoustic then ထွက်ရှင် acoustic A B တော့ပါပါတယ်ပြီးတော့ acoustic B distortion မှာကျွန်တော် effect မျိုးစားပေါင်း23မျိုးတီးပြပြီးပါပြီ။သူနဲ့ live ဖက်တဲ့အတန်ကြီးဘယ်လိုတီးရမလဲဆိုတာလည်းကျွန်တော်စေတနာနဲ့ sample တီးပြထားပါတယ်။အဲ့တော့ကျွန်တော်သမားအနေနဲ့ override distortion first measure ပေါ့နော်။အဲ့အ
ဒီကတော့အဲ့ဒီလေးအုပ်စုထဲမှာရှိတဲ့အတန်ကိုဘယ်သင်းမှာဘယ်တန်းလိုက်မလဲငါဘယ်တန်းကိုဘယ်နေမှာသုံးအောင်မလဲဆိုတာဒီတော့ကျွန်တော်ခုနပြောပြတဲ့တီးပြတဲ့အချင်းလေးတွေကလည်းဘုသူရယူပြီးတော့ဆက်လက်ဖန်တီးစေချင်ပါတယ်အဲ့လိုဖန်တီးဖို့အတွက်လည်းဟိုဟာ G100 ကအကောင်းဆုံးအတန်ဆိုတော့အခုတီးပြတဲ့အတန်နဲ့တက်တည်ပြပြီးတော့ပါပြီအဲ့တော့ရှစ်ဆက်ပြီးတော့ကျွန်တော်တို့ဆက်လက်တင်ပြသင်ခန်းစာတွေကိုဆက်လက်ကြည့်ရှုကြပါအောင်လို့ပြောချင်ပါတယ်ကျေးဇူးတင်ပါတယ်
ORG1 မှာပါတဲ့ M အကြောင်းကျွန်တော်ရှင်းပြပါမယ် M ဆိုတာဒီကနေ့တော့သူက M simulation လို့ခေါ်တယ် M အစားတော့ M ပေါ့နော်တကယ့် guitar effect ကြီးနေတယ်မတီးခြင်းနဲ့သူ့မှာပါတဲ့ M နဲ့ဒီမယ်ဆိုဒီမှာ M လေးတွေပါပါတယ်အဲ့တော့ဒီလို M ဖြစ်ဖို့အတွက်ကိုဒီဘက်ကအစုံဆုံးကခလုတ်ရှိပါတယ်ဒီအစုံဆုံးကခလုတ်ကိုကျွန်တော်ခု program 4 နဲ့ဒီဘက်ကိုရွှေ့ရင် promo တင်တဲ့ FX ပေါ်နေပါလိမ့်မယ် FX ကနေဒီမှာခု DS DS ကနေခု M ဟို M ရောက်ပါပြီဒီ M ခုမှာပထမဆုံးစတွေ့ရမှာ F clean ဆိုတဲ့ M နာမည်က clean ဆိုတဲ့အတိုင်းသူ့ရဲ့အတန်က clean sound နဲ့ဒီဖို့အတွက်ကြည်လင်တဲ့အတန်ပါလေးမျိုးပါပါတယ် F clean မှာဒီအပေါ်ဒီ F clean ကိုရောက်ပြီဆိုတော့ねကျွန်တော်က F clean ကိုကျွန်တော် on လုပ်ပါမယ် on ပြီးရတယ်အပေါ် clean လို့နှိမ့်လိုက်တာ ਨੇ ဒီအပေါ် F clean ရဲ့စတဲ့လေးကမိတုပ်မိတုပ်ကအောက်ရောက်သွားပါလိမ့်မယ် level ရောက်သွားပါလိမ့်အဲ့တော့ तू ကအပေါ်ကနေအောက်ဆင်းရင်ပထမမှာလည်းရှင်းပြထားပါတယ်ဒီ clone လေးက castle ပါပဲအပေါ်နှိမ့်လိုက်လို့ရှိရင်ဒီဘက်ကိုသွားမယ်အပေါ်တက်မယ်ဒါက तू သွားနေတဲ့နေရာလေးမှာကျွန်တော်ရွှေ့ဖို့တက်ဖို့လဲရတယ်ရွှေ့တော့အဲ့ဒါဒီကိုအောက်ဆင်းမစင်ကိုချက်နေလိုက်ပါလေ level ရောက်သွားပြီ level မှာငြိမ်ပြီဆိုတော့ねကျွန်တော်ဒီမှာဒါကိုလှည့်ရတယ် level ကကျသွားပါမယ်အဲ့တော့ဒီ wine လေးတစ်ခုလည်းနှမျိုးလုံးလုံးပါလေအပေါ်ဖိလိုက်တာ ਨੇ ဒီဘက်ကိုရွှေ့သွားပါလေပြီးတာ ਨੇ အဝိုင်းကိုလှည့်လိုက်တာ ਨੇ သူ့အောက်ကအတန်တွေကလုံးကကျသွားပါမယ်ဒါထက်ပြီး low အဲ့လိုတူတူသူ့ကိုနှိပ်ထားတယ်ရောက်သွားပြီတင်မယ်အတန်တင်မယ်ချမယ်တစ်ချက်ထက်နေမယ် high ရောက်သွားမယ်တင်မယ်ချမယ်ထပ်ပြီးနှိပ်မယ်ဒီတော့ကျတဲ့ F clean ကိုလှည့်လိုက်တာ ਨੇသူကနောက်တဲ့ set M မျိုးစားတွေထက်ချင်းနေနေပြသွားပါပြီအဲ့တော့ခု F clean ကိုကျွန်တော်ကစပြီးချိန်မယ် level ကိုနည်းနည်းတင်မယ် level မှာလေဗယ်ကြိုက်ပြီဆိုရင် gain ကိုတင်မယ် gain gain များရင်သူကခေတ္တကဟိုဟိုနည်းနည်းလေးဟိုမ drive ဖြစ်သွားမှာပေါ့နည်းနည်းဟိုပြက်သားတဲ့တန်နည်းနည်းလေးပို့ပြီးကြီးလာမယ် drive gain ကိုလျှော့လိုက်တဲ့ခါမှာခေတ္တကပို့ကြီးလင်းသွားမှာပေါ့နော် gain ကိုလည်းတည်း distortion နည်းနည်းလေး override ဆိုတာအတန်လေးတော့ဖြစ်သွားမယ်အတန်ပို့ကျလာမယ်အားရှိမယ် clean ဖြစ်တဲ့ဘက်ကတော့နည်းလျော့သွားမယ် gain နဲ့ကြိုက်ပြီဆိုရင်ဒီဘက်ကအလိုတူလို့လို့တို့ကြအတန်အနေနဲ့တည်းတို့အနေနဲ့ဆိုတာထူတဲ့အတန်ပေါ့နော်ဒီကောင်ရှော့လိုက်ထူတဲ့အတန်ကြာသွားလိမ့်မယ်ပြီးတော့ဒီဖက်အပေါ်ခလုတ်ထက်နေလိုက်ရွှေ့သွားပြီ high high ကကြာတယ်မှာချုံတဲ့အတန် high ကိုနေတယ်အဲ့တော့အိုက်လေးမျိုးကို level gain ရဲ့ low ရဲ့ high ရဲ့ဒီလေးမျိုးကိုကျွန်တော်တို့ချိန်တိုင်းပြီဆိုရင်ဒီပေါ် M နဲ့သုံးလို့ရပါပြီအဲ့တော့ကျွန်တော်တို့အထူးဆုံးဒီမှာအခု F clean ကိုပြန်တော့ပါမယ်ဒီကလာဘယ် F clean ကိုလို့ဆက်ပါမယ် Now M တစ်မျိုးပြောပါမယ်Jazz clean. Do I do it? Jazz clean. You know, that's how we do it. The bass man. You affect it. The air man. You know, bass man. That's how we do it. You know, that's how we do it. Bass man. So that's how we do it. Bass man. That's how we do it.ထုတ်ထားတာပါဒါ just line ပါပါလေ case man ကထူပါလေပြီးတော့နောက်တစ်မျိုး m ပါ now british 30 british 30 နောက်တစ်ခု british 300
တီးဆိုတော့ three address ဆိုတဲ့သူကတော့အင်္ဂလန်ဆန်ဆန်ကလာကလာမျိုးတွေတီးလို့ရပါတယ် US is star US is star ဒါ M not to you ပါပဲဒါ US အသံပေါ့နော် US is flag US black အဲ့တော့သူ့မှာအခုနှစ်ချုပ်နေနဲ့ပြောမယ်ဆိုရင် F clean ပါတယ် clean တန်ပါတယ် chest clean ပါတယ် basement ပါတယ်အဲ့တော့ clean ကနှစ်ခု basement ကတော့အလဲအနှစ်ထူတဲ့အတန် British 30ပါတယ်ပြီးတော့ British 300ပါတယ်ဒီကနေ့ channel ဒီပြီးတော့ US star ပါတယ်ဒါက US US channel black black ပါတယ်ตัวโทรกีตาร์เอ็มอาจารย์เนี่ยคุณน่ะပြောတယ် distortion ကျွန်တော်ပြန်တွဲသုံးပါမယ်နောက်ပြန်လဲတယ်ပါဒီกีตาร์เอ็มอาจารย์อยู่อ่ะตัว distortion ကျွန်တော်ออนပါပြီကျင်းနဲ့ကာလာရွေးမယ်ဒီက distortion နဲ့ကိုလာရွေးနဲ့ကာလာရွေးမယ်ဆိုရင် gain m မရှိပဲနဲ့အစားထုတ်တီးနေနဲ့ m မှာအဲ့တော့ तू တကယ်လို့များမလို့နော် gain m အစ်စ်နဲ့တီးမယ်ဆိုတော့ဒီအောင်ဖြုတ်ထားရင်ဖြုတ်ထားမှရပါလိမ့်မယ်အဲ့တော့ကျွန်တော် gain m အစ်စ်နဲ့တီးမယ်ဒီ m ဒီမှာပါလဲ simulation လို့ခေါ်တယ် m ကိုကျွန်တော်ဖြုတ်လိုက်ပါပြီအဲ့တော့ဒီဘက်က distortion နဲ့နှီးမယ်ဒါပြင်ဂီတာ M မရှိတဲ့နေရာမှာ M ကိုသုံးလို့ရပါတယ်ဒီလို M ကိုဒါလိုက်ထည့်ပြီးတော့လိုင်းအောင်တဲ့ဂီတာ M အစားသုံးလို့ရပါတယ်ဒါပေမဲ့တကယ် M အစ်စ်နဲ့ဒီမယ်ဆိုရင်တော့ဒီ M ကိုဖြုတ်ဖို့ off လုပ်ပေးဖို့တော့သတိမမေ့စေချင်ပါဘူးအဲ့တော့ကျွန်တော်ရဲ့အစီအစဉ်မှာဂီတာ M နဲ့ပတ်သက်တဲ့အစီအစဉ်ကိုရှင်းပြပြီးတော့ပါပြီဆိုတော့ရှေ့မှာဆက်လက်သင်မဲ့ noise gate ကိုကျွန်တော်ဆက်လက်ရှင်းပြပါမယ်အားလုံးကျေးဇူးတင်ပါအခုမိုဟာဂျီ100မှာပါတဲ့ effect အကြောင်းလေးကိုရှင်းပြပြပါမယ်။အဲ့ဒီ effect ကတော့ noise gate လို့နာမည်ပေးထားပါတယ်။အဲ့ဒီ noise gate ကဘယ်လိုနေရာမှာသုံးလဲဆိုတော့ကျွန်တော်တို့စံပေါ်မှာတချင်းသွင်းတဲ့အခါမှာစုညံတာလေးပေါ့နော်။ guitar တီးလို့သုံးတဲ့အချိန်မှာ noise တွေရှိပါတယ်။အဲ့လိုအတန်မျိုးတွေ noise ဆိုဘယ်လိုခေါ်လဲဆိုတော့တီးပြအောင်မယ်။သုံးကန်ဒီမှာအဲ့လို noise တက်လာပါတယ်။ဖြည်းဖြည်းစသန်ကြားပါမှာ။အဲ့တန်တွေတော့ပိတ်ပေးပါလေမရှိတော့ဘူးเนาะအဲ့တော့အဲ့လိုဖြည်းဖြည်းဆိုအတန်ဆုံးတဲ့ချိန်မှာဖြည်းဖြည်းလို့အတန်တက်လာဒါပိတ်ပြန်ဖွင့်လိုက်ပြန်တွက်လာပါလေခေကိုပေးမယ် noise gate သုံးတာကတချင်းဆုံးတဲ့ချိန်မှာအတန်ရက်သွားမယ်အဲ့ noise မကြံခဲ့ဘူးဟုတ်ပြီเนาะအဲ့မှာထပ်ပြောကြရှိတာပါလေ noise gate မှာthresh go တော့ပါပါလေအ thresh ကပါလေတကူလေပါလားအဲ့နောက်ဆုံးထမဲ့အတန်ဘယ်အချိန်မှာ तू ကဖမ်းချုပ်မလဲပေါ့နော် तू ကအဲ့တော့သူ့ကိုများများသုံးလိုက်မယ်တဖြတ်သွားပြီအတန်အဲ့တော့ तू အတန်ကိုဘယ်အချိန်မှာဖျက်မလဲများများတင်ထားတယ်များများဖျက်မလဲထချလာပြီအဲ့ thresh ကိုရှော့ထားမယ်ဆိုရင်အတန်အရင်ကြာပြီးမှဖျက်မယ်ตัวตีได้ลุซ้องน่ะเนี่ยตีได้ลุซ้องน่ะเนี่ย noise ตက်ละมั้ยตက်ละใช่มั้ยตัว threshold อ่ะพัดพี่แล้วกูกัดจี้เนี่ยแห่ดิเนาะอาจารย์กูตีไปไล่มาสวยเพชรไอ้ตက်ละมั้ยอาจารย์บล็อกชี้มั้ยสรเอากูอ่ะที่ threshold เลยหาเลยเนี่ยแท้อ่ะกูจะเอาดิโลเมี้ยๆติ๋นหน้ามั้ยเมี้ยๆติ๋นหน้าตัวถั่วละเนี่ย
ထက်ချလိုက်ပြီအဲ့တော့ဆက်အတန်ရှည်ထားတဲ့အချိန်မှာ तू ကနောက်ကလိုက်လာတယ်မလိုအပ်တဲ့ noise တွေကိုဖြုတ်ပေးတဲ့ပစ္စည်းလေးမျိုး तू က noise gate လို့နာမည်ပေးထားတာဖြစ်ပါတယ်အဲ့တော့ဒီမိုးကြီး103တဲ့လူတွေအနေနဲ့ distortion ဆန်ဆန်တခြင်းတွေဒီမဲ့ noise တွေထွက်လာမှကြောက်တယ်ဆိုရင်တော့ဒီ noise gate လို့အမြဲတမ်း on ထားပါတကယ်လို့ကိုတီးတဲ့ကင်တတန်က clean နေဒီမဲ့ noise မပါတဲ့ဟာမျိုးချာနှဖြုတ်ထားပြီးပါလို့ကျွန်တော်အကြံပေးချင်ပါတယ် noise gate ကအမြဲတမ်းရှိလို့မကောင်းပါဘူးတခါတခါကျလည်းကိုကတချင်းချိုလေးကြီးတဲ့အချိန်မှာ noise gate ကခံထားရများလို့ရှိရင်အတန်တွေပျောက်ပျောက်သွားတတ်ပါတယ်ကိုတီးတဲ့အတန်တွေကလုံး noise gate ကဖြတ်ဖြစ်တာလည်းရှိတတ်ပါတယ်အဲ့တော့ noise gate ကတန်ဆေးလွန်ပေးမဖြစ်အောင် distortion တွေတုံတဲ့အချိန်မျိုးမှာ noise gate ကိုတုံးပေးပါမလိုတဲ့အချိန်မှာ noise gate ကိုဖြုတ်ပြီးတုံးပါလို့ကျွန်တော်အကြံပေးချင်ပါတယ်နော်ကျေးဇူးတင်ပါတယ်အခုမွာ G 100မှာ equalizer ဆိုခေါ်တဲ့ EQ ပေါ့နော်အဲ EQ effect တွေသုံးတဲ့ပုံစံလေးရှင်းပြကြပါမယ်အဲ့တော့ EQ effect ကိုသုံးမယ်ဆိုရင်ထောက်ခံနိုင်မယ်ဒီအစွန်းဆုံးမှာရှိတဲ့ setting အနေနဲ့စလိုက်မယ် 1 dot fx 2 distortion 3 amp 4 ns noise gate 5 eq ပေါ်လာပြီနော်အဲ eq ကိုကျွန်တော် off လုပ်ထားတယ် off လုပ်ထားတယ်ဆိုတော့ eq on မယ်ဆိုရင်ဒီမှာ on off ဆိုတဲ့စေလေးပါတယ်အဲ့ဒီခလုတ်လေးနေပါ eq on ပါပြီ on သွားတဲ့ခါမှာခုန eq on off ပါအတန်းဒီတန် eq on ပြီဒါဆိုရင်ဘာလို့